အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းဒီဇော်ရဲ့ခွန်တဲ့သားကြီးများဒီပတ်စာဒုက္ခကြေပွင့်တဲတော်ဘေးရင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ31ရက်3လ2023ဒီဟောဆန်းကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကိုဆက်ကွေးမနေရသေးဘူးဆိုရင်ဆက်ကွေးနေပြီးအားပေးသွားကြပါခင်ဗျာလိုက်ရန်ရှယ်ယာတွေလည်းလုပ်ပေးသွားကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးဟိန်းဒီဇော်ရဲ့တပတ်စာဒုက္ခကြံဝဲတဲတော်ဘေးရင်ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားမျိုးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာအားလုံးပဲကျမ်းမာချမ်းသာကြပါစေကဲအချိန်ရလေးနည်းနည်းလင့်သွားပြီဆိုတော့ကျွန်တော်တို့ဟောဆရာအစီအစဉ်လေးစပါတော့မယ်သုံးသံအတိုင်းเนาะသုံးသံအတိုင်းကျွန်တော်တို့တနင်္ဂနွေရနေ့စပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါလေเนาะတနင်္ဂနွေသားသမီးတွေအတွက်တဲတော့ချိုးပါပြီပြီးလို့ရှိရင်ကျွန်တော်တဲတော့ကတ်ခொနကတ်ခொနကတ်ပေါ့เนาะတဲတော့ကတ်ခொနကတ်တနင်္ဂနွေသားသမီးတွေကဒီကလာမှာနံပါတ်1ကတနင်္ဂနွေသားသမီးတွေအလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ပေါ့เนาะအလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျွန်တော်ခွက်ပလား၄လုံးတဲ့နမိတ်ကြတယ်မလို့ကျင်တာတော့ရတယ်ဆိုတဲ့ကံကြမ္မာနမိတ်ဖြစ်ပါလေတော်တနင်္ဂနွေသားသမီးတွေအတွက်အလုတ်အကင်တွေအခွင့်အရေးတွေအခွင့်လန်းတွေများစွာပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါလေ။ကိုယ့်ကိုအိမ်မနေနဲ့အလုတ်အစ်တွေပေါ်လာတတ်တယ်။အဓိကတော့အစ်စ်တွေပေါ့နော်။ကိုယ်စိတ်ဝင်စားဘူးဆိုရင်တော့မှအစ်စ်တွေပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါလေ။ဒါကြောင့်အလုတ်အစ်ပေါ်တတ်တဲ့တနင်္ဂနွေသားသမီးတွေအတွက်အလုံဟောင်းကနေပြီးတော့အလုတ်အစ်ကိုပြောင်းရွှေ့ရတာမျိုးတွေကြုံတွေ့ရတတ်ပါလေ။အဟောစရာကောင်းလောက်တဲ့အလုတ်ကင်ခွင့်ရေးခွင့်လန်းတွေကိုဖန်တီးပြနိုင်မဲ့ကံကြမ္မာမျိုးရှိပါတယ်။အဲ့တော့အလုတ်ဟောင်းထဲမှာကိုယ်အပြောင်းပါလားဒီတဲ့ကောင်းတဲ့လုတ်ရနိုင်ပါမလားလို့ကိုယ်မယုံသင်္ကာဖြစ်နေတဲ့လူတွေပေါ့နော်။အထင်သေးနေတဲ့လူတွေကိုကိုယ်ကအံ့ဩစရာကောင်းလောက်အောင်ကောင်းမွန်တဲ့ဒီတဲ့ကောင်းမွန်တဲ့လက်ရှိအနေထားနဲ့ပို့ပြီးတော့ကောင်းမွန်တဲ့အလုတ်ကင်တွေခွင့်ရေးတွေခွင့်လန်းတွေကိုလုတ်ပြနိုင်မဲ့ကံကြမ္မာမျိုးကြုံတတ်ပါလေ။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အလုတ်အကင်နဲ့ပတ်သက်ပြီးတော့အလုတ်အပြောင်းရွှေကြုံတတ်တယ်ကောင်းမွန်တဲ့အလုတ်အကင်ခွေရခွင်လန်းတွေပေါ်ပေါက်တတ်တယ်ကိုကမလို့ချင်တာတော့မှဒီတဲ့ကောင်းမွန်တဲ့အခြေအနေတွေကြုံရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်နော်နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တာပေါ့နော်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဓာလေးလက်နမိတ်ဓာလေးလက်နမိတ်ဖြစ်တဲ့အတွက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ညစ်စရာလေးတွေကြုံတွေ့ရတတ်တယ်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တဲ့ကိစ္စတွေမှာသင်္ကြန်ရာတို့ကြံ့ကြာရာတို့ကြုံရတတ်ပါတယ်လူမှုရေးနဲ့ပတ်သက်တဲ့နိမိတ်မှာကြတော့ကျဲပွင့်နှစ်ပွင့်သွား infinity ပေါ့ infinity ရဲ့အဓိပ္ပာယ်ကြတော့စွမ်းအင်ကိုညွန်ပြအဲ့တော့လူမှုရေးနဲ့ပတ်သက်ပြီးတော့အတိုက်ခိုက်ကင်းတယ်အနောက်ရက်ကင်းတယ်လူချစ်လူခင်များမယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေမယ်ငွေကြေးကိုအကြောင်းပြုပြီးတော့ကြာလာတဲ့တဲတော်နိမိတ်ကကြတော့ဒုက္ခကြောင့်တင်္ကြန်နိမိတ်ဖြစ်ပါတယ်ဒုက္ခကြောင့်တင်္ကြန်နိမိတ်ကကြတော့အောင်မြင်တာပေါ့နော်ဒါပေမဲ့ကိုကစိုးရိမ်နေတယ်ပူပန်နေတယ်အစဉ်ပြေမပြေပါမလားရမရပါမလားကောင်းမကောင်းပါမလားလို့စိုးရိမ်နေတဲ့ကြားရရပဲတနင်္ဂနွေသားသမီးတွေဟာငွေကြေးနဲ့ပတ်သက်ပြီးတော့အဆစရရအစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ရမရင်းနဲ့ပတ်သက်ရင်တော့ပုံနာဘာကွန်ဇာဟာမစ်ပေါ့နော်။အာမစ်ဆိုတာယသိကတ်ကြတယ်ယသိရဲ့တဲတော်နမိတ်ကကြတော့အင်မတမကောင်းပါ။အဲ့တော့ရမရင်းကန္တရာကောင်းတယ်အဖက်ဖက်ကနေအစဉ်ပြေမဲ့ကန္တရာမျိုးရှိတယ်။ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့မိသားစုပြမျိုးသားချင်းညီကိုပေါင်းတို့မှမိတ်ဆွေပေါင်းသင်းနေရဲ့ဝိုင်းဝန်းကူညီပံ့ပိုးပေးမှုကြောင့်အောင်မြင်တဲ့ပညာရေးကိစ္စတွေဖြစ်မယ်သင်တန်းကိစ္စတွေဖြစ်မယ်။နောက်တနင်္ဂနွေသားသမီးတွေအခြေရေးအိမ်တော်ကြီးနဲ့ပတ်သက်ရင်တော့ကျဲပွင့်ကိုးပွင့်ဆိုတဲ့သင်္ကြန်တမိတ်ဖြစ်ပါ။ဒါတော့တနင်္ဂောင်းကြရခြင်းစိတ်ချမ်းသာရခြင်းအင်ပဒံကံတရာကောင်းခြင်းဖြစ်တတ်ပါလေ။အင်ပဒံကံတရာကောင်းခြင်းဖြစ်တတ်တယ်ပေါ့နော်။ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေဟာအခြေရေးနဲ့ပတ်သက်ပြီးတော့တနင်္ဂောင်းကြရတဲ့စိတ်ချမ်းသာရတဲ့ကံတရာကောင်းတဲ့အောင်မြင်မှုရမယ်ပေါ့နော်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းဟောမင်တနင်္ဂနွေသားသမီးတွေအတွက်ကံကောင်းစေတဲ့အကြောင်းကတော့အပြာရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်။ထီတို့တာတွေကံသမဲတူတာတွေဝါသနာပါတဲ့မိတ်ဆွေတွေဟာ6ဇာ5ဇုံ5ဇာ6ဇုံဒီနံပါတ်တွေကိုရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတောက်ကြံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေတက်လူပူဇော်ပြီးတော့စုတောင်းပါ။เนาะတောက်ကြံနဲ့ဆိုတော့သပြေပန်းတို့သီဟိုဇေးတို့
တတိပန်းဒီတတိ6မျိုးပေါ့နော်တတိဆိုရင်လည်း6မျိုးနောက်တကြားသတိပြင်တကူမတကူကတ်လို့ပူတော့ပြီးတော့စတောင်းမှာအညံ့ခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာစန္ဒရရှိသွားစီမှာဖြစ်ပါတယ်နော်အခုတကားဆက်လက်နားဆင်ရမှာကတော့တနေ့ကသားမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်။တနင်္လာသားသမီးများ25ရက်3လ2023ကနေ31ရက်3လ2023ထိတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာတွေ့တဲ့တော့ဆိုပါပြီ။ပြီးရင်တဲ့တော့က9ကတ်ပေါ့နော်။3 4 5 6 9အဲ့တော့နံပါတ်1ကကျွန်တော်တို့တနင်္လာသားသမီးတွေရဲ့အလုပ်ကိုင်းတဲ့ပတ်သက်တဲ့မိမကြတော့ justice တဲ့justice ဆိုတော့အင်မရမကောင်းတယ် justice ဆိုတာတရားမျှတခြင်းဆိုတဲ့သင်္ကေတနမိတ်ဖြစ်တယ်အဲ့တော့အလုံးမှာအစဉ်ပြေခြင်းတွေကြုံရတတ်တယ်လက်ရှိအလုံးပြင်နောက်ထပ်အလုံးတစ်ခုစတင်ရတတ်ပါတယ်အဲ့တော့လုပ်ငန်းနှစ်ခုနှစ်မျိုးနှစ်စားနဲ့အောင်မြင်အောင်လုပ်နိုင်တဲ့ကံတရာမျိုးရှိပါတယ်အဲ့တော့လက်ရှိလုပ်နေတဲ့အလုံးပြင်နောက်ထပ်လုပ်ငန်းသစ်တစ်ခုထပ်ပြီးတော့စတင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အလုံးကိုင်းနဲ့ပတ်သက်ပြီးတော့အလုံးမှာလက်ရှိလုပ်နေတဲ့အလုံးမှာဖြည့်ခြင်းတွေဟာအခက်အခဲလေးတွေပြဿနာလေးတွေအနေချင်းကြုံရတတ်ပါတယ်တို့တော့စိုးရင်တရားမရှိဘူးအလိုလိုနေနဲ့ကိုယ့်ရဲ့ဖြည့်ရှင်းမှုကိုယ့်ရဲ့ပါနတ်မှုကိုယ့်ရဲ့အမှန်တရားကိုလိုက်ပြီးတော့ကြိုးစားအထုတ်မှုတွေကြောင့်တနင်္လာသားသမီးတွေလက်တလောအလုပ်မှာကြိုးတရတဲ့အခက်အခဲတွေကနေပြီးတော့ပြေလည်သွားဖို့ရှိပါတယ်အဆင်ပြေသွားဖို့ရှိပါနံပါတ်1ကတော့အလုပ်ကိုင်းနဲ့ပတ်သက်ပြီးတော့တနင်္လာသားသမီးတွေရဲ့ထူးခြားချက်ကတော့လက်ရှိအလုပ်အပြင်ပေါ့နော်နောက်ထပ်လုပ်ငန်းသစ်တစ်ခုဒီအပိုင်းတွေမှာစတင်ရတတ်ပါတယ်စဖို့အတွက်ရည်ရွယ်ထားတဲ့တနင်္လာသားသမီးတွေဆိုရင်မှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်ပါတယ်လုပ်တင်ပါတယ်နော်သမျိုးသားချင်းနေနဲ့ပတ်သက်ရင်တော့ကျယ်ပွင့်ဆိုတာအောင်မြင်ခြင်းဖြစ်တဲ့အတွက်မိသားစုကဏ္ဍတွေသမျိုးသားချင်းနေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ်၊ကွဲကွာနေတဲ့မိသားစုဝင်တွေကွဲကွာနေတဲ့ဆွေမျိုးသားချင်းနေနဲ့ပြန်လည်ပြီးတော့စုံစည်းရတတ်တဲ့အချိန်ကာလဖြစ်ပါတယ်။လူမှုရေးနဲ့ပတ်သက်ရင်တော့စိတ်ညစ်ရတတ်တဲ့ဒုက္ခတွေကိုအကြောင်းပြုပြီးတော့ဒုက္ခတွေဆိုတာဒုက္ခရောက်နေတဲ့လူတွေကိုအကြောင်းပြုတဲ့လူမှုရေးပေါ့နော်။ကိုယ့်ရဲ့မိတ်ဆွေတွေ၊ကိုယ့်ရဲ့ပေါင်းသင်းတွေ၊ကိုယ့်ရဲ့တငယ်ချင်းတွေထဲမှာအခက်အခဲဖြစ်နေတဲ့အဆင်မပြေဖြစ်နေတဲ့လူတွေကြောင့်ကိုယ်မှစိတ်မောလူမောကြုံရတတ်ပါတယ်။ငွေကျင်းနဲ့ပတ်သက်ရင်တော့ဒုတ်ချောင်း9ချောင်းနမိတ်ဒုတ်ချောင်း9ချောင်းနမိတ်ကကြတော့ငွေကြီးကိုအကြောင်းပြုပြီးတော့ဆွတ်ဆွဲခံရခြင်းငွေကြီးနဲ့ပတ်သက်ပြီးတော့အတိုက်ခံကြုံရတတ်ခြင်းဖြစ်တတ်တဲ့အတွက်ကုမ္ပဏီလုပ်ငန်းတွေအစိုးရလုပ်ငန်းတွေမှာငွေကြီးစည်ရင်းစရာပိုင်းနေနဲ့ပတ်သက်ပြီးတော့လောက်ကန်နေတဲ့တနင်္လာသားသမီးတွေဆိုရင်အထူးသတိထားပြီးတော့ဂိုင်းတွယ်တဲ့အချိန်ကာလဖြစ်ပါတယ်ငွေကြီးနဲ့ပတ်သက်ရင်ဆွတ်ဆွဲခံရတတ်တဲ့ပြောဆိုခံရတတ်ပါတယ်နောက်ကျမ်းမာရေးကျမ်းမာရေးကတော့ရေခွက်နှစ်ခွက်နမိတ်ကြတယ်ရေခွက်နှစ်ခွက်ဆိုတာကန်တာတာကောင်းပါကျမရေစိုးစိုးရွားရွားအညံ့ခိုက်တွေជីជីမမအန်ဒီရီတွေဘေးဥပ္ပန်အန်ဒီရီတွေမကြုံနိုင်ပါဘူး။နောက်ပြင်သားရေးနဲ့ပတ်သက်တဲ့ဂိတ်တာ၊တင်နာနဲ့ပတ်သက်တဲ့ဂိတ်တာတွေမှာကြတော့ပန်းထည့်ထားတဲ့ခွဲပလားနမိတ်ဖြစ်တဲ့အတွက်တင်းနလာသားသမီးတွေရဲ့ပညာရေးကိစ္စတွေတင်းနလာသားသမီးတွေရဲ့သင်တန်းကိစ္စတွေမှာလွယ်လွယ်ကူကူနဲ့ချောချောမမအဆင်ပြေဖို့ရှိတယ်၊ကံကောင်းဖို့ရှိတယ်၊အောင်မြင်ဖို့ရှိပါတယ်။နောက်တင်းနလာသားသမီးတွေရဲ့အခြေအနေရင်းနဲ့ပတ်သက်တဲ့နမိတ်မှာမေရော်ကြီးကတ်။မေရော်ကြီးဆိုတာအင်မတန်ကောင်းတာပေါ့။မေရော်ကြီးကတ်ဒီအင်မတန်ကောင်းသောကတ်ကြောင့်မိခင်အမအတော်အမိသတိရိုးဤကိုင်ကြီးပံဖို့ပေးမှုရတတ်တယ်အဲ့တော့တနင်္လာသားသမီးတွေအခြေရေကန်သာတာအင်မတန်ကောင်းတယ်တနင်္လာသားသမီးတွေအိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကန်သာတာကောင်းတယ်အေးချမ်းသာရတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာပြောပါဆိုရင်အဖြူရောင်ရဲ့အစိမ်းရောင်ရဲ့ကောင်းပါနောက်ထီတော်တာတို့ကံသမဲတို့တာတွေဝါသနာပါတဲ့တနင်္လာသားသမီးတွေဆိုရင်နှစ်စာ၄စုံ၄စာနှစ်စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတနင်္လာနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကတ်လူပူဇော်ပြီးတော့ဆုတောင်းပါအညာအခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်တနင်္လာနံနဲ့ပတ်သက်တဲ့ပန်းဆိုတော့ကန္ဓမာပန်းရတယ်ဂန်းကော်ညွန့်တို့ဂန်းကော်ပန်းတွေပါလေရပါတယ်ခရီးညွန့်တွေပါလေလည်းရပါတယ်နော်အစားအသောက်တွေဆိုရင်ကော်ရီကောက်ဆွဲတို့ကော်ဖီတို့ကိတ်မုံတို့လော်လော်ကူကူလှူဒန်းလို့ရပါတယ်နော်အစင်ပြေတာတခုခုလှူပါကိုနဲ့နီးစပ်တဲ့အစင်ပြေတာတခုခုလှူလို့ရပါတယ်နော်အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဒါဆက်လက်ပြီးတော့အင်္ဂါသားသမီးများ25ရက်3လ2023ကနေပြီးတော့31ရက်3လ2023ဒီတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာစိုးကောင်းများအတွက်ဒါတော့ချိုးပါမယ်ကဲအင်္ဂါသားသမီးတွေအတွက်ချိုးပါပြီနော်အင်္ဂါသားသမီးတွေအတွက်လည်းပဲကျွန်တော်တို့တဲတော့က9ကတ်ပေါ့နော်9 6 9 9ကတ်ဆိုတော့အင်္ဂါသားသမီးတွေအတွက်ပထမဆုံးကြားတဲ့တဲတော့နမိတ်ကကြတော့ကျယ်ပွင့်ရှစ်ပွင့်ဆိုတဲ့နမိတ်ကြပါတယ်အင်္ဂါသားသမီးတွေဟာဖြစ်ပါတယ်ဒါအလုတ်ကိုင်းနဲ့ပတ်သက်တဲ့ကံတာတာအောင်မြင်မှုတွေကိုကိုယ်တိုင်ထွန်းထုတ်ပြီးတော့နိုင်ရမှာချိတ်ဆွဲတဲ့သင်္ကေတနမိတ်
ဓာတ်ရှိတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်အင်္ဂါသာသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်ပြီးတော့ကိုစူးစမ်းရင်စူးစမ်းသလောက်အောင်မြင်မှုရတတ်တဲ့အချိန်ကာလလို့သတ်မှတ်ပါတယ်နော်။အဲ့တော့ကုမ္ပဏီမှာဆိုရင်လည်းပဲကိုယ့်ရဲ့စူးစမ်းအားလုံးလိုင်းကြလို့ပါနော်။အဲ့တော့အင်္ဂါသာသမီးတွေရဲ့ကုမ္ပဏီမှာဆိုရင်လည်းပဲမိမိရဲ့အလုပ်အကိုင်းတွေမိမိရဲ့ဇွဲလုံးလာဝတိယနဲ့ကြိုးစားအားထုတ်ပြီးတော့အောင်မြင်မှုတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အစိုးရအရာရှိဝန်ထမ်းတွေဆိုရင်လည်းပဲယာတုတိုးခြင်းတွေလစာတိုးခြင်းတွေနေရာကောင်းရာချင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ပြောချင်တာကတော့အင်္ဂါသာသမီးတွေရဲ့အလုပ်အကိုင်းနဲ့ပတ်သက်ရင်ကိုယ့်ရဲ့ကြိုးစားအားထုတ်မှုနော်ကိုက30ဘိုးကြိုးစားရင်30ဘိုးအောင်မြင်မယ်။ကိုက100ဘိုးကြိုးစားရင်100ဘိုးအောင်မြင်မယ်။အဓိကကြိုးစားဖို့ပဲနော်ကြိုးစားအားထုတ်ဖို့ပဲတိုက်တွန်းနေပါလေ။အင်္ဂါသာသမီးတွေကဒီကာလမှာကြိုးစားမှုအားထုတ်မှုပြုလုပ်ပါ။တေတာပေါင်းအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလေ။နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ပါလေပဲ။ကျဲပွင့်။ကျဲပွင့်ကင်းသွားဘယင်နမိတ်ပါနော်။ဘယင်နမိတ်ဆိုတာကောင်းပါလေ။အဲ့တော့မိသားစုကဏ္ဍတွေဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကဏ္ဍတွေမှာဩဇာအာဏာရှိတဲ့ဆွေမျိုးသားချင်းအကြီးအကဲတွေရဲ့ကူညီပံ့ပိုးပေးမှုကိုရတတ်တဲ့အချိန်ကာလဖြစ်ပါလေ။လူမှုရေးနဲ့ပတ်သက်တဲ့ကဏ္ဍမှာကြတော့မုံတိုင်းတွေကိုရောက်နေတဲ့ဓာတ်လူလင်တယောက်ရဲ့သင်္ကေတနမိတ်ဖြစ်ပါလေ။ဒါကြောင့်မလို့လူမှုရေးအတိုက်ခံလေးတွေကြုံတတ်တယ်။လူမှုရေးအတင်းပြောခံရတာမျိုးလေးတွေကြုံတတ်တယ်။သူတစ်ပါးကကိုယ့်ကိုမကောင်းပြောခံရတာတို့ဆွဆွဲခံရတာတို့အတိုက်ခံလေးတွေကြုံတတ်ပါလေ။နောက်ငွေချင်းနဲ့ပတ်သက်တဲ့ကန္တာတာနမိတ်ကတော့သူတစ်ပါးတို့ရဲ့ဒုက္ခပေါ့နော်။သူတစ်ပါးတို့ရဲ့ဒုက္ခတွေကိုလိုက်ပြီးတော့ထမ်းရွက်ရတတ်တဲ့အချိန်ကာလဖြစ်ပါလေ။ပတ်စံချီးတာငားတာအာမခံတာတွေကိုအကြောင်းပြုပြီးတော့ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲရခြင်းပူပန်သောကရောက်ရခြင်းတွေကြုံတွေ့ရတတ်ပါလေ။အင်္ဂါသာသမီးတွေဟာကိုရှာတဲ့ငွေကြေးကိုကိုကိုယ်တိုင်မသုံးဆွဲရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ကိုမှရှိတဲ့ပတ်စံကိုသူများအတွက်ဆွေမျိုးသားချင်းအတွက်ညီကိုမောင်နှမအတွက်မိဘအတွက်စသည်ဖြင့်အဲ့လိုမျိုးလိုက်ပြီးတော့လုပ်ပေးရတတ်တဲ့အချိန်ကာလမျိုးတွေကြုံမှတ်တတ်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးကတော့ကျဲပွင့်နမိတ်ကျဲပွင့်နမိတ်ကကြတော့အင်္ဂါသာမကောင်းတယ်ပေါ့နော်။ကျမ်းမာရေးအညံ့နေခိုက်တယ်မရှိဘူးကြည်တိမမမရှိဘူးကိုမှကန္တာတာညံ့နေတယ်ခိုက်နေတယ်ဆိုရင်တော့မှကျမ်းမာရေးတွေပြန်လဲပြီးတော့ကောင်းမွန်သွားနိုင်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တစ်ခုကလက်ရှိနေရာကနေပြီးတော့လက်ရှိနိုင်ငံနေပြီးတော့တခြားနိုင်ငံကိုသွားပြီးတော့စေဝါကုသတာတို့စေယုံစေကံကိစ္စနော်ယောဂကုသဖို့ကိစ္စတွေသွားဖို့စီစဉ်နေတဲ့အင်္ဂါသာသမီးတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်ပါလေ။နောက်ပညာရေးပညာရေးနဲ့ပတ်သက်ရင်တော့ဘွဲ့ရတာပေါ့နော်သင်တန်းပြီးဆုံးတာတို့အောင်မြင်တာတို့ဖြစ်တဲ့နမိတ်ပါ။အောင်မြင်မှုကိုရင်ခွင်မှာထွေးပွေထားတဲ့သင်္ကေတနမိတ်ဖြစ်ပါလေ။ဒါကြောင့်မလို့အင်္ဂါသာသမီးတွေဟာပညာရေးနဲ့ပတ်သက်ရင်ပြီးဆုံးသွားတာတို့တင်တန်းတစ်ခုပြီးဆုံးသွားတာတို့ဘွဲတစ်ခုရသွားတာတို့ဒါတွေဒီကလပ်မှာကြုံတွေ့ရတတ်ပါတယ်။နောက်အခြေရင်တော်ရင်းနဲ့ပတ်သက်တဲ့ကံသာတာမှာဆိုရင်တော့တတဝါတဝါဆိုတာမျောစင်ကတ်ကြပါတယ်မျောစင်ဆိုတာရဲတိုက်ကြီးတစ်ခုကိုမိုးကြိုးပစ်ချလို့နော်ရဲတိုက်ကြီးတစ်ခုကိုမိုးကြိုးပစ်ချတယ်အဲကျွန်တော်တို့အမိုးခေါင်ကိုထိမှန်ပြီးတော့လူတွေလွင့်စင်ထွက်သွားတယ်လို့ညွှန်ပြတာလည်းသင်္ကေတနမိတ်ဖြစ်ပါတယ်အကြီးအကဲကိုအကြောင်းပြုပြီးတော့အခြေရင်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာပြဿနာတက်တတ်ပါတယ်အဲ့တော့အိမ်အောင်မရှိသေးတဲ့အပျော်လူပျော်လေးပေါ့နော်အင်္ဂါသာသမီးတွေရဲ့အခြေအမှဆိုရင်မိဘအကြီးအကဲတွေကိုအကြောင်းပြုပြီးတော့အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေနှောင့်နှေးခြင်းကြံ့ကြာခြင်းတွေကြုံတွေ့ရတတ်ပါတယ်အိမ်အောင်တွေဆိုရင်တော့ရောက်ကမတွေပါတွေကိုအကြောင်းပြုပြီးတော့လင်မယားနှစ်ယောက်ကြားထဲမှာနားလည်မှုလွဲမတာတို့တယောက်နဲ့တယောက်အဆင်မပြေတာတို့အဲ့လိုမျိုးလေးတွေကြုံတွေ့ရတတ်ပါတယ်နော်အင်္ဂါသာသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတည်တဲ့အရာကတော့အနဲ့ရောင်နဲ့အနီရောင်နဲ့ဒီကာလမှာကောင်းပါတယ်နောက်ကံသမဲတိုးတာတွေပါလေဝါသနာပါတဲ့အင်္ဂါသာသမီးတွေဆိုရင်ခွန်စ1စုံတို့1စာ9စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါညသောပြချင်းကိုရောမြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေပေါ့နော်စနေနံဆိုတော့နှင်းစီပန်းတို့နှင်းပန်းတို့အစားအသောက်တွေဆိုရင်လည်းဒံပေါက်တို့ထောပတ်ထမင်းတို့နိုးထမင်းတို့နိုးစွန်းတို့ပေါင်မုံအထောပတ်သုတ်တို့စသည်ဖြင့်ကတ်လူပူဇော်ပြီးတော့ဆူတောင်းလို့ရပါတယ်အစားအသောက်တွေအသီးနှံတွေတစ်ခုမဟုတ်တစ်ခုစနေနံအစားအသောက်အသီးနှံတွေကတ်လူပူဇော်ပြီးတော့ဆူတောင်းလိုက်မယ်ဆိုရင်တော့မကောင်းတဲ့ကံသာတာအညံ့ခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေနော်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောဆရာကြီးပဲဖြစ်ပါလေခင်ဗျာဆက်လက်ပြီးတော့ဗုဒ္ဓသာသမီများအတွက်တဆက်တည်းကံကြမ္မာဆက်လက်ပြီးတော့ဖတ်ကြပြမှာဖြစ်ပါလေနော်ဒီကနေ့ကဘာကြောင့်လဲဆိုတော့ကျွန်တော်တို့မီးလည်းပြတ်သွားပါပြီလိုင်းနေရာလည်းကျလိုက်တက်လိုက်ကျလိုက်တက်လိုက်ဖြစ်နေပါလေဒါကြောင့်မလို့တကယ်လို့များခုနှစ်သာသမီအတွက်မပြီးသေးဘူးဆိုရင်မပြီးခင်မှာလိုင်းကျသွားရင်ပြန်တက်ခဲ့ပါနော်ကျွန်တော်ပြီးဆုံးတဲ့အထိကံကြမ္မာကိုဆက်လက်ပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်။ဒါကတော့ဗုဒ္ဓဟူသာသမီးတွေအတွက်ကြည်ရွယ်ပြီးတော့တဲတော့ချိုးပေးခြင်းဖြစ်ပါတယ်။ဗုဒ္ဓဟူသာသမီးတွေ25ရက်3လ2023ကနေပြီးတော့31ရက်3လ2023အထိကျွန်တော်တို့တဲတော့က9ကပ်ပေါ့နော်။3 4ဒ
ဒါဘုရောဟသမီးတွေရဲ့ကံတာတာဖြစ်ပါတယ်ဘုရောဟသမီးတွေရဲ့ပထမဆုံးအလောက်ကိုင်းနဲ့ပတ်သက်ရင်တော့ queen နမိတ်ပေါ့နော် queen ဆိုတာဘယင်မနမိတ်ဘယင်မနမိတ်ဒီဓာဘယင်မနမိတ်ဖြစ်ပါတယ်ဓာဘယင်မဆိုတော့ကံတာတာကောင်းတယ်အဲ့တော့အလောက်ထဲမှာတိုးတက်ခြင်းအောင်မြင်ခြင်းတွေကြုံရတတ်တယ်ဓာတုတိုးခြင်းတွေလသာတိုးခြင်းတွေကြုံတွေ့ရတတ်ပါဒါပေမဲ့အလောက်ကဲ့သဘောတရားအရာကိုတရားတွေလောက်ကန်ပြီးတော့အောင်မြင်နိုင်တဲ့အခြေအနေမျိုးမဟုတ်ပါကိုယ်ဘေးကနေပြီးတော့ဝိုင်းဝန်းပြီးတော့ကုညီပေးမဲ့လောဘောကိုင်းဘက်တွေကုညီပေးမဲ့လက်ရောက်ငယ်သားတွေရဲ့ကုညီပံဖို့ပေးမှုကြောင့်သာလျှင်ကိုယ့်ရဲ့လုပ်ငန်းအားတေချာပေါက်အောင်မြင်သေးတာဖြစ်ပါတယ်။အဲတော့ကျွန်တော်တို့ဗုဒ္ဓဘာသာသမီးတွေရဲ့အလုပ်မှာဘာပြဿနာရှိလဲဆိုရင်ကို့ဘေးကနေပြီးတော့ဝိုင်းပြီးတော့sporting လုပ်ပေးမဲ့အဲလောဘောကိုင်းဘက်တွေ sporting လုပ်ပေးမဲ့လက်ရောက်ငယ်သားတွေဟာအလုပ်ကနေထွက်သွားတာတို့နော်အကြောင်းမျိုးမျိုးနဲ့ပေါ့နော်ထွက်ခွာသွားတာမျိုးတွေဖြစ်တတ်တယ်။အဲလိုမျိုးထွက်ခွာသွားတဲ့အတွက်ကိုကတယောက်တည်းနဲ့အကုန်လုံးကိုလိုက်ပြီးတော့တာဝန်ယူနေရတာတို့အလုပ်ထဲမှာလိုက်ပြီးတော့အကိုတယောက်တည်းပဲပေါ့နော်လူအများကြီးလှုပ်ရမယ့်ကိစ္စတွေကိုကိုကလိုက်ပြီးတော့လှုပ်ဆောင်နေရတာမျိုးတွေကြုံတွေ့ရတတ်ပါလေအဲ့တော့ကိုပိုင်လုပ်ငန်းလုပ်နေတဲ့လူတွေလက်အောင်ငယ်သားတွေထွက်သွားတတ်တယ်ကိုပိုင်လုပ်ငန်းဆက်တူလုပ်နေတဲ့လူတွေဆိုရင်လည်းကျွန်တော်တို့အစုရှယ်ယာလုပ်တဲ့လူတွေကမမျှော်လင့်မနဲ့နှုတ်ထွက်သွားတာမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်မို့လို့ဗုဒ္ဓဘုရားသမီးတွေအတွက်အလုပ်အကိုင်းစီးပွားရေးနဲ့ပတ်သက်တဲ့ကံတာတာပြီးကောင်းမကောင်းဆိုတော့ကောင်းတယ်ဒါဆိုရင်ဘာတွေစီစဉ်ထားရမလဲဆိုရင်ကြိုတင်ပြီးတော့ဘက်ကပ်လုပ်ထားရမယ်ဒီလိုမရှိရင်ဒီလိုလုပ်မယ်ဟိုလိုမရှိရင်ငါဟိုလိုကိုအစားထိုးမယ်အဲ့လိုမျိုးကြိုတင်ပြီးတော့စကန်ပလန်ရေးဆွဲထားတဲ့အချိန်ကာလဖြစ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒုံလေးချောင်းနမိတ်ပေါ့နော်ဒုံလေးချောင်းနမိတ်ကကြတော့ပူပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရတာကိုညွှန်ပြတယ်အဲ့တော့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတဲ့စိတ်ချမ်းသာမယ်စိတ်ပျော်ရွှင်ရဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့အင်မတန်မကိုစိတ်ချမ်းသာကံစိတ်ချမ်းသာမယ်အချိန်ကာလဖြစ်ပါတယ်လူမှုရေးနဲ့ပတ်သက်တဲ့ကံတာတာမှာကြတော့အရှင်ပြန်ထမြောက်ပြန်ပြန်ထမြောက်ဆိုတာဘာလို့ညွှန်ပြတာလဲ၊ကွဲကွာနေတဲ့မိတ်ဆွေတွေ၊ကွဲကွာနေတဲ့အပေါင်းအသင်းတွေ၊ကွဲကွာနေတဲ့တကယ်ချင်းတွေနဲ့ပြန်လည်ပြီးတော့စုံစည်းရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတာတာမှာကြတော့လူတယောက်ခေါင်းငှိုက်ဆိုင်ကြ။ဘာကြောင့်ခေါင်းငှိုက်ဆိုင်ကြတာလဲ။ငွေချင်းတွေစုံချုံထားခဲ့တယ်။ငွေချင်းနဲ့ပတ်သက်ပြီးတော့နှိမ့်ုံနေတယ်။အတိတ်ကာလတုန်းကငွေချင်းကိုအကြောင်းပြုပြီးတော့ပူပန်တော့ကရောက်နေတဲ့အကြောင်းတရားတွေကိုအကြောင်းပြုပြီးတော့လက်တလောပစ္စုပန်မှာကောင်းငိုက်ဆိုင်ကြတယ်စိတ်ညစ်တယ်စိတ်တက်ကြနေတယ်ဒါပေမဲ့သူ့မှာခွဲပလားနှလုံးရှိပါသေးတယ်အဲ့တော့အကောင်းဆုံးကြံ့ကြံ့ပေးချင်တာကဘုရောဟူသားသမီးတွေရဲ့အနာဂတ်နဲ့ပတ်သက်တဲ့ငွေကြေးကံတာတွေကောင်းပါဒါကြောင့်စိတ်မညစ်ဘဲနဲ့စိတ်တက်မကြဘဲနဲ့ဆက်လက်ပြီးတော့လှုပ်ဆောင်တင်တယ်ဆက်လက်ပြီးတော့ယုံကံတင်တယ်ဆက်လက်ပြီးတော့သွားတင်တယ်ကို့မှာ30ချင်း30 20ချင်း20 100ချင်း100အဲ့ဒီဟာကိုဖြတ်ပြီးတော့တိုးတက်အောင်ကြိုးစားအားထုတ်တင်တဲ့အချိန်ကာလဖြစ်ပါမိမိရဲ့စိတ်ညစ်စရာတွေစိတ်တက်ကြစရာတွေကနေပြီးတော့ကိုယ်ကိုယ်တိုင်ယုံထွက်တဲ့အချိန်ကာလမျိုးတွေဖြစ်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့အကျယ်ပွင့်ဆယ်ပွင့်နမိတ်ကြတယ်။ကျယ်ပွင့်ဆယ်ပွင့်နမိတ်ဒီအင်မတန်မှစိတ်ချမ်းသာပျော်ရွှင်ရတဲ့အချိန်ကာလပါ။ဒါကြောင့်မလို့ကျွန်တော်တို့ဗုဒ္ဓဘာသာသမီးတွေရဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့စိုးစိုးရွားရွားအညံ့ခိုက်တွေကြည်ကြည်မာမာအညံ့ခိုက်တွေမရှိပါဘူးနော်။ကြည်ကြည်မာမာအညံ့ခိုက်တွေမရှိဘူး။ဒါပေမဲ့တခုတည်းထားမှာတော့စိတ်ယောဂါလိုဟာမျိုးတွေပေါ့နော်စိတ်တက်ကြတာတို့နောက်စိတ်ပင်ပန်းတာတို့ stress တွေများတာတို့စိတ်ဖိစီးမှုတွေကိုအကြောင်းပြုပြီးတော့ကျန်းမာရေးခြူကြတာမျိုးတွေဖြစ်တတ်ပါတယ်။တင်နာရေးနဲ့ပတ်သက်တဲ့ကိစ္စ၊တင်နာနဲ့ပတ်သက်တဲ့ကိစ္စတွေမှာအခက်အခဲလေးတွေကြုံတွေ့ရတတ်တယ်၊အနှောက်အယှက်ကလေးတွေကြုံတွေ့ရတတ်ပါတယ်။အခြေရေးနောက်ရေးနဲ့ပတ်သက်တဲ့ကံတာတာနမိတ်မှာကြတော့အခြေပွင့်၃ပွင့်၊ခြေပွင့်၃ပွင့်ကံတာတာနမိတ်ကြပါတယ်။ခြေပွင့်၃ပွင့်ဆိုတာနိုင်ငံမှာကပ္ပီးကြောက်စာထိုးသောကံကြမ္မာနမိတ်လို့ယူဆပါ။အဲ့တော့ဘုရိုးသားသမီးတွေကအခြေရေးနဲ့ပတ်သက်ရင်ကံတာတာကောင်းတယ်၊အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်အိမ်တော်မကြသေးတဲ့ဗုဒ္ဓဘုရားသမီးတွေတိသက်ကြောင်းလန်ကိစ္စတွေမင်္ဂလာကိစ္စတွေအောင်အောင်မြင်မြင်နဲ့စီစဉ်နိုင်တဲ့အချိန်ကာလမျိုးဖြစ်ပြီးတော့အိမ်တော်တဲ့ဗုဒ္ဓဘုရားသမီးတွေဆိုရင်လင်မယားမိသားစုတွေအတူတကွာအလူအတန်းကိစ္စတွေပေါ့နော်မိမိတို့ရဲ့ဘာသာအလိုက်မိမိတို့ရဲ့ကိုယ်ကွယ်ရာဘာသာအလိုက်အလူအတန်းကိစ္စတွေကိုလှုပ်ဆောင်နိုင်မဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ဗုဒ္ဓဘုရားသမီးတွေအကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အနီရောင်နဲ့အဖြူရောင်နဲ့ဖြစ်ပါတယ်နောက်ထီထိုးတာတွေကံတမ်းမဲ့တူတာတွေဝါသနာပါတဲ့မိတ်ဆွေတွေဆိုရင်တော့တေဇာနှဲ့စုံနှဲ့စာတေစုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကျွန်တော်တို့တနင်္ဂနွေနံနဲ့ပတ်သက်တဲ့ဘန်းတွေအစားအသောက်တွေအသီးအနှံတွေတနင်္ဂနွေနံဆိုတော့ကျွန်တော်တို့အုံညွန့်တွေပါလေရပါတယ်နော်အုံညွန့်တို့အုံပန်းတို့အဲ့ဒါလေးတွေကတ်လူပူတော်ပြီးတော့ဆုတောင်းပါအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွေးမှာဖြစ်ပါတယ်အုံသီးစိတ်ခုနှစ်စိတ်တို့အုံရည်တို့ကတ်လူပူတော်ပြီးတော့ဆုတောင်းလို့ရပါတယ်နော်ကံကောင်းစေတဲ့ကဏ္ဍကတော့တေဇာနှဲ့စုံဆိုတဲ့ကဏ္ဍဖြစ်ပါတယ်အဲ့ဒါဗုဒ္ဓဘာသာသမီးတွေကြုံတွေ့ရမယ်။ကံစားတာအစိုးကောင်းတွေအတွက်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်။အခုတခါနာဇင်ရမှာကတော့ကျာသာပရိသသမီးများအတွက်ဟောစာကြီးပဲဖြစ်ပါတယ်ခင်ဗျာ။ကျာသာပရိသသမီးတွေအတွက်ကျွန်တော်တို့ဆက်ပြီးတော့ကံစားမှာဖတ်ကြားပေးမှာဖြစ်ပါတယ်နော်။
တဲ့ကြာသာပလီသာသမီးတွေအတွက်တဲတော်ချိုးပါပြီပြီးလို့ရှိရင်တဲတော်ကခொနကတ်ကဲဒီမှာပါဝင်ခြင်းတဲ့လူတွေเนาะပါဝင်ခြင်းတဲ့လူတွေကျွန်တော်တကြံလောက်ဆိုရင်ပို့တင်ပါမယ်1 2 3 4 5 6 9ကဲဒါကြာသာပလီသာသမီးများ25ရက်3လ2023ကနေ31ရက်3လ2023ဒီတပတ်တာကာလရဲ့ကံတမကိုဆက်လက်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်เนาะကြာသာပလီသာသမီးတွေရဲ့နံပါတ်1ကအလုတ်ကန်ကတော့ The Star တဲ့ဒါစတားဆိုတာတွန်းလင်းတောက်ပါတဲ့နမိတ်ဖြစ်ပါတယ်။တွန်းလင်းခြင်းတောက်ပါခြင်းနမိတ်အဲ့တော့အောင်မြင်တဲ့နမိတ်ပေါ့နော်။အဲ့တော့ဒါလာပရိသသမီးတွေကအလုတ်ကန်နဲ့ပတ်သက်ရင်ကန္တာရာကောင်းတယ်။စီးပွားလူကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေမှာဆိုရင်တိုးချက်လုတ်ကန်ရတတ်တယ်။အလုတ်မှာအောင်မြင်ရုံမျှမကတဲ့ဒါစတားဆိုတဲ့နမိတ်ကနာမည်ကြီးတာမျိုးတွေကျုံတယ်နော်။နာမည်ကြီးတာတွေပါလေကျုံတယ်။အဲ့တော့ကန္တာရာအထူးကောင်းတယ်။စိတ်ချမ်းသာပျော်ရွှင်ရမယ်။အလုတ်မှာရာထူးတိုးခြင်းလာတာတိုးခြင်းတွေကျုံမယ်။ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေမှာတိတိတသာတိုးတက်အောင်မြင်ခြင်းတွေကြုံတတ်ပါတယ်။ပြပြသားချင်းတွေနဲ့ပတ်သက်ရင်တော့အတိုက်ခံလေးတွေပြောရ၊ဆိုရ၊မြင်ရ၊ခုံရအဲ့လိုမျိုးလေးတွေကြုံရတတ်ပါတယ်။နော်ဆွေပြသားချင်းတွေနဲ့ပတ်သက်ရင်တော့နည်းနည်းလေးစိတ်ညစ်ရတတ်တယ်။အစစ်အစစ်မပြေဖြစ်ရတတ်ပါတယ်။နောက်တစ်ခုကလူမှုရေးနဲ့ပတ်သက်ရင်တော့ခွဲပလားနှလုံးဆိုတဲ့နမိတ်ကြတယ်။ခွဲပလားနှလုံးနမိတ်ဒီဒီမှာကောင်းသောနမိတ်ဖြစ်ပါတယ်။အဲ့တော့လူချစ်လူကင်များခြင်းပေါင်းသင်းဆက်ဆံရေးအဆင်ပြေခြင်းတွေကိုကြာသာပရိသတ်သမီးတွေဒေတာပေါင်းရချီတက်ပါတယ်ကိုအကျိုးပေးတဲ့မိတ်ဆွေပေါင်းတဲ့ငွေချင်းတွေနဲ့ပြန်လဲပြီးတော့စုံစည်းရတက်ပါတယ်နောက်တစ်ခုကကျွန်တော်တို့ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဘုန်းတော်ကြီးနမိတ်ပါဘုန်းတော်ကြီးနမိတ်ဆိုတာအင်မတန်မှကောင်းသောနမိတ်ဖြစ်ပါတယ်နော်ကောင်းတဲ့နမိတ်အဲ့တော့အေးချမ်းတာပေါ့ဗျာငွေချင်းနဲ့ပတ်သက်ပြီးတော့ကြာသာပရိသတ်သမီးတွေဟာပူပင်တော့ကင်းမယ်ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေမယ်ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာအဲ့တော့ဘာသာရေးနဲ့ပတ်သက်တဲ့ခေါင်းဆောင်တွေနောက်ဘာသာရေးကိုအင်မတန်မှလေ့လာနိုင်စားတဲ့အားထုတ်တဲ့မိတ်ဆွေပေါင်းသင်းတွေဟာဒီနေ့တော့တည်းမှာကိုကိုကြီးပံမို့ပေးမှုတွေရတတ်ပါတယ်။ဂျမားရင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ Queen ဆိုဗြဟ္မာနမိတ်။ဗြဟ္မာဒီကန္တရာကောင်းတယ်။ဂျမားရင်းညံခိုက်တွေကင်းမယ်။ခံစားနေရတဲ့ယောဂဝေဒနာတွေဘေးဥပါဒဏ်တွေလွတ်။ပညာရင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျဲပွင်း9ပွင့်နမိတ်။ကျဲပွင်း9ပွင့်ဆိုတာအောင်မြင်နိုင်တယ်။ဒါပေမဲ့ဘာဖြစ်လဲ?အောင်မြင်နိုင်တယ်ဆိုပေမဲ့စိတ်ကုန်နေတာမျိုးတွေဖြစ်တတ်တယ်။စိတ်မပါသလိုဖြစ်နေတာမျိုးတွေဖြစ်တတ်တယ်။ဒါမှမဟုတ်သင်တန်းတက်နေတဲ့ဂျာသာပရိသတ်သမီးတွေပညာရင်းနဲ့ပတ်သက်ပြီးတော့လေ့လာလိုက်စားနေတဲ့ဂျာသာပရိသတ်သမီးတွေဆိုရင်ကျွန်တော်တို့နည်းနည်းလေးစိတ်ဝင်စားမှုနဲ့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တစ်ခါကြာလာပရိသတ်သမီးတွေရဲ့အခြေအနေနဲ့ပတ်သက်တဲ့နမိတ်မှကြတော့ကင်းသွားဓာဘရင်နမိတ်။ဓာဘရင်ဆိုတော့အင်မတန်မှကန္တာရာကောင်းတယ်။အင်မတန်မှကန္တာရာကောင်းတယ်။စိတ်ချမ်းသာရမယ်၊စိတ်ပျော်ရွှင်ရမယ်၊အဖက်ဖက်ကနေပြီးတော့အဆင်ပြေမယ်။နောက်တစ်ခုကအခြေအနေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာမှာတော့မှန်တယ်။ဒါပေမဲ့အဲ့လိုတယောက်နဲ့တယောက်ပေါ့နော်မာနတွေပြိုင်တာတို့ဖြစ်တတ်ပါတယ်။သောဓာဘရင်နမိတ်ကကြတော့မာမာနတွေကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်တိတိတင်မခံတာတွေကိုအကြောင်းပြုပြီးတော့သမီးသားချင်းချင်းအဆင်မပြေဖြစ်တတ်တာတို့အိမ်တော်တဲ့ချင်းချင်းအဆင်မပြေဖြစ်တာတို့အဲ့ဒါမျိုးလေးတွေကြုံရတတ်ပါတယ်နော်အဲ့ဒါလေးတွေသတိထားပါဂျာလာပရိသသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းနဲ့အဲ့တော့ဒီကလာမှာဂျာလာပရိသသမီးတွေအတွက်အကျိုးပေးတဲ့အကြောင်းပြောပါဆိုရင်နီညိုရောင်နဲ့အဖြူရောင်နဲ့ကောင်းပါလေအကြောင်းချင်းကိစ္စကြည့်တဲ့အခါနီညိုရောင်လေးတွေဝတ်ပါအဖြူရောင်လေးတွေဝတ်ပါနောက်တီတို့တာတွေကန္တမတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေ32စုံ2စာ3စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထူပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအင်္ဂါနဲ့နဲ့ပတ်သက်တဲ့ဘန်းတွေအစအတော့တွေအသီးနှံတွေဆိုတော့ဇီးသီးတို့ဇီးယိုးတို့ဇီးတုတ်တို့စမူစာတို့စီတမင်းတို့ကတ်လူပူတော့ပြီးတော့စွတောင်းပါစပယ်ဘန်းတွေပါတယ်ကတ်လူပူတော့ပြီးတော့စွတောင်းပါဇော်စိမ့်ဘန်းတွေပါတယ်လည်းလူလို့ရပါတယ်စက်ကူဘန်းတွေပါတယ်လည်းလူလို့ရပါတယ်အဲ့ဒါဆိုရင်တော့ဂျာတာပရိသသမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံတာအညာအကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားစီမှာဖြစ်ပါတယ်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသားသမီးများအတွက်ဟောတဲ့ညီလေးဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးတွေအတွက်ကျွန်တော်တို့ဒီမှာတဲတော်ချိုးပါပြီပြီးလို့ရှိရင်တဲတော်ကခொနကတ်ပေါ့နော်အဲ့တော့နံပါတ်1ကတောက်ကြသားသမီးတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်တာကြတော့ခွဲပလား3လုံးနဲ့ခွဲပလား3လုံးဆိုတော့အမျိုးသမီးတွေခွဲပလားတွေမြောက်ပြီးတော့အောင်ပွဲခံနေတဲ့သင်္ကြန်နမိတ်ဖြစ်ပါတယ်။အောင်မြင်ခြင်းဆိုတဲ့သင်္ကြန်နမိတ်ဖြစ်ပါတယ်။လိုချင်တာရမယ့်အချိန်ကာလလို့သတ်မှတ်ပါ။ဒါကြောင့်တောက်ကြသားသမီးတွေရဲ့အလုတ်ကိုင်းတွေအကြံတည်တဲ့စိတ်ကူးတွေရည်ရွယ်ချက်တွေဇီမန်းချက်တွေတူတူကြကြအောင်မြင်မဲ့ကံတရားမျိုးရှိပါ။တယောက်နဲ့တယောက်ပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်နိုင်တာပေါ့။အလုတ်ထဲမှာဆိုရင်လည်းလောဘောကိုင်းဘက်တွေရဲ့ပူးပေါင်းဆောင်ရွက်မှုကြောင့်အောင်မြင်မှုရနိုင်တယ်။အဲ့တလူကြီးတွေဆရာသမားတွေလက်အောက်ငယ်သားတွေရဲ့ပူးပေါင်းဆောင်ရွက်ခြင်းအိမ်မှာဆိုရင်လည်းမိသားစုဝင်တွေရဲ့ပူးပေါင်းဆောင်ရွက်ခြင်းကိုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့
နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့မမျှော်လင့်မဲ့နဲ့အခိုက်ယံဖြစ်ပွားမှုကြုံရတတ်တယ်အတိုက်ခံဖြစ်ပွားမှုတွေကြုံတွေ့ရတတ်တယ်ဆွေမျိုးသားချင်းအချင်းချင်းယံများတတ်တဲ့အချိန်ကာလဖြစ်တတ်ပါတယ်နံပါတ်3ကတော့လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်ရင်တော့အင်မရမနမိတ်ကောင်းတဲ့လူချစ်လူကင်များမဲ့ပေါင်းစင်းဆက်ဆံရေးတွေအဆင်ပြေတယ်ငွေကြေးနဲ့ပတ်သက်တဲ့အကံကြမ္မာမှာကြတော့ကမ္ဘာလောကနမိတ်ကမ္ဘာလောကဆိုတာအရန်ကောင်းတာပေါ့နော်တော်တော်ကြီးကောင်းတယ်ကမ္ဘာလောကနမိတ်ဒီကြီးမားခြင်းကျယ်ပြန့်ခြင်းအောင်မြင်ခြင်းလုံခြုံခြင်းတွေကိုညွှန်ပြအဲ့တော့တောက်ကြသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံတာတာဒီအထူးကောင်းမွန်တဲ့အချိန်ကာလဖြစ်ပါတယ်။ရစရာရှိတာတွေရတာလို့ပေးစရာရှိတာတွေပေးနိုင်တာလို့မိမိစိုးရိမ်ပူပန်နေတဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေသွားတာမျိုးတွေကြုံရတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့ကျယ်ပွင့်ကိုတည်ဆောင်လာတဲ့နမိတ်ဆိုအောင်မြင်မှုတွေကိုယ်စီကိုရောက်။အဲ့တော့ကျမကြီးညံ့နေတဲ့တောက်ကြသားသမီးတွေဆိုရင်ကျမကြီးကောင်းသွားတတ်ပါတယ်။နောက်တစ်ခုကကျွန်တော်ပညာရေးနဲ့ပတ်သက်တော့အေဂရီကကြတဲ့အေဂရီဆိုတော့အင်မတန်မှကောင်းတယ်အဲ့တော့ပြည်သားရေးကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေစောင့်ဝဲပြည်သူဖို့ကိစ္စတွေနိုင်ငံသားသင်တန်းတွေအထူးသဖြင့်အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်တောက်ကြသားသမီးတွေအခြေအနေနဲ့ပတ်သက်ရင်တော့ The Empire Acric Acric ဆိုတော့အင်မတန်မှကောင်းတာပေါ့။အဲ့တော့အခြေအနေနဲ့ပတ်သက်ရင်ကန္တရာကောင်းတယ်။အဲ့တော့ဘာသတိထားရလဲဆိုတော့ပတ်ဝန်းကျင်ကသို့မဟုတ်အဲ့လိုမျိုးနည်းနည်းလေးတွေးထိုးတာမျိုးလေးတွေတော့နည်းနည်းပါးပါးကြုံတွေ့ရတတ်ပါတယ်နော်။အဲ့ဒီအခြေအနေကိစ္စတွေမှာကြားလူကြောင့်အခြေအနေစဉ်မပြေတာတို့ကြားလူကြောင့်တခြားပတ်ဝန်းကျင်ကြောင့်အိမ်တော်ရေးတွေမှာအဆင်မပြေတာလို့အဲ့လိုမျိုးလေးတွေတော့အနေချင်းကြုံရတတ်ပါတယ်။သို့တော့စိုးရင်စရာမရှိပါဘူး။နောက်တောက်ကြသားသမီးတွေကအကျိုးပေးတယ်၊ကံကောင်းတဲ့အရာကတော့အစိမ်းရောင်ရဲ့၊နီညိုရောင်ရဲ့ကောင်းပါ။နောက်ထီတို့တာတွေ၊ကံသမဲတို့တာတွေ၊ဝါသနာပါတဲ့မိတ်ဆွေတွေ၄စာ၃စုံ၃စာ၄စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့ပန်းတွေ၊အစားအသောက်တွေ၊အသီးနှံတွေရှာလူပူဇော်ပြီးတော့ဆုတောင်းပါ။အညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာကဲဆက်လက်ပြီးတော့စနေသားသမီးများအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်ကဲစနေတွေကတော့အမြဲတမ်းနောက်ဆုံးပါပဲနော်နောက်ဆုံးပိတ်နောက်ဆုံးပိတ်အိတ်နဲ့လွှဲရမလားမလွှဲရဘူးလားဟုတ်တူတဲ့ကြားလို့ရှိတယ်တဲ့စနေသားသမီးတွေအတွက်နံပါတ်1ကကန္တာတာဖတ်ကြပေးမှာဖြစ်ပါတယ်။စနေသားသမီးတွေရဲ့နံပါတ်1ကအလောက်ကိုင်းနဲ့ပတ်သက်တဲ့ဒုတ်ရှင်ချောင်းသင်္ကေတသမီးဖြစ်ပါတယ်။ဒုတ်ရှင်ချောင်းဆိုတော့အောင်မြင်ခြင်းတွေကိုယ့်ကြည့်ကိုပြန်တန်းပြီးတော့ဝင်ရောက်လာတတ်တဲ့ကံကြမ္မာသမီးဖြစ်ပါတယ်။အဲ့တော့စနေသားသမီးတွေရဲ့အလောက်နဲ့ပတ်သက်ရင်လိုက်ရှာစရာတော့မလိုဘူး။အလောက်ကိုင်းတွေအခွင့်အရေးတွေအခွင့်အလမ်းတွေကိုယ့်ကြည့်ကိုတေချာပေါက်ရောက်ရှိလာတတ်တယ်။အလောက်ကိုင်းအခွင့်အရေးအခွင့်အလမ်းတွေများစွာပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အလောက်နဲ့ပတ်သက်ပြီးတော့ကံတာတာအထူးကောင်းတယ်လို့ပြောရမှာဖြစ်ပါတယ်။နောက်အခြေရင်တော့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့တလဘာလဆိုတာပျော်ရွှင်ခြင်းနှစ်ပိတ်ပေါ့နော်အဲကြီးနဲ့ပတော့ပြီးပေါက်တယ်တတ်နိုင်တဲ့လောက်စိတ်ပါနော်ဟိုကိုတတ်နိုင်တဲ့လောက်အဋ္ဌဌံလေးနဲ့စိတ်နိုင်ပါလေနောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့အချစ်သူနှုတ်ကအဲ့တော့ချစ်ချစ်ကင်ကင်ဖြစ်မယ်နောက်လူမှုရေးနဲ့ပတ်သက်ရင်တော့ခွဲပလားတွေကနေပြီးတော့ရေးတွေဖြားကြတဲ့နှမိတ်အေးချမ်းသာယာချင်းတွေကိုညွန်ပြအဲ့တော့စနေသားသမီးတွေကဒီကာလမှာလူမှုရေးအတွက်စိတ်အေးချမ်းသာရှိရတတ်ကိုဝိုင်းဝန်းပြီးတော့ကုညီပံ့ပိုးပေးမှုလူတွေကြုံရတတ်ရဝေးရမိတ်ဆွေပေါင်းတဲ့ငွေချင်းတွေရတတ်တဲ့အချိန်ကလာဖြစ်ပါတယ်။အဲ့တော့ဆွေမျိုးလူမှုရေးနဲ့ပတ်သက်ရင်ကောင်းတယ်။ငွေချင်းနဲ့ပတ်သက်တဲ့နှမိတ်မှာကြတော့ကဘာလုံးကြီးကိုလက်ထဲမှာကင်ထားတဲ့နှမိတ်ဖြစ်တယ်။အင်မတန်မှကောင်းတယ်။ကဘာကြီးကိုပိုင်ဆိုင်ခြင်းနဲ့ဆိုရင်တော့ပိုင်ဆိုင်ခွင့်ရနိုင်တဲ့အသည့်ငွေချင်းကန်စားတာကောင်းတဲ့အချိန်ကလာဖြစ်တဲ့အတွက်စနေသားသမီးတွေကငွေချင်းနဲ့ပတ်သက်ပြီးတော့ပူပင်တော့ကလုံးဝမထားသင့်ပါဘူး။ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ရေးချမ်းသာစွာထားပါ။နောက်ငွေချင်းနဲ့ပတ်သက်ပြီးတော့မျှော်လင့်ချက်ထားသင့်ပါတယ်။နောက်ကျမ်းမာရေးကတော့ရုပ်တရက်မမျှော်လင့်မနဲ့ထိခိုက်တံရရတာတို့ရုတ်တရက်မမျော်လင့်မဲ့နဲ့အဲခွဲစိတ်ရတာတို့အဲ့လိုမျိုးတွေတော့ကြုံရတတ်ပါတယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စမှာတော့ရွှေကလပ်ကိုတည်ဆောင်လာတဲ့နမိတ်ဒီနမိတ်ကအင်မတန်မှကောင်းသောနမိတ်ဖြစ်ပါအဲ့တော့ပညာရေးကိစ္စတွေစောင့်ဝဲပြည်သူချင်းတွေနိုင်ငံခြားသင်တန်းတွေအကြောင်းမျိုးနဲ့အင်တာဗျူးတွေအတွက်စ조사အထုတ်နေတဲ့စနေသားသမီးတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်စနေသားသမီးတွေရဲ့အခြေအနေမှာကြတော့ကျဲပွင့်အေဂရီကျဲပွင့်အေဂရီဆိုတာအေးချမ်းသာယာချင်းရဲ့သင်္ကေတနမိတ်ဖြစ်ပါအဲ့တော့အခြေရအတွက်ကန္တရာကောင်းတဲ့အေးအေးချမ်းချမ်းဖြစ်မဲ့တာတာရရဖြစ်မဲ့နှလုံးစိတ်ဝမ်းအေးချမ်းရမယ်။အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ကန္တရာကောင်းတတ်တယ်အဆင်ပြေတတ်တယ်။တကုတော့တတိထားပါတော့။စနေသားသမီးတွေရဲ့အခြေရအိမ်တော်ရင်းနဲ့ပတ်သက်ရင်တကုတော့တတိထား။အဲ့ဒါဘာလဲဆိုတော့ကိုယ်စွန့်ခွာမယ်လို့စိတ်ကူးထားတဲ့မကောင်းတဲ့ချစ်သူမကောင်းတဲ့အိမ်တော်ဘက်ကိုစွန့်ခွာဖို့အတွက်နည်းနည်းလေးခက်ခဲနေတတ်တယ်။ငါဒီကြီးသားကမကောင်းတဲ့အတွက်ကိုယ်ကထားခဲ့မှာ။အဲ့တော့မထားခဲ့နိုင်ဘူးဖြစ်နေတတ်တယ်။ဒီယောက်ျားကမကောင်းဒီယောက်ျားအာမကူအောင်ဒီယောက်ျားတစ်ချိန်လုံးပြဿနာရှာနေတယ်ဒီယောက်ျားရဲ့ပြဿနာတွေကိုပဲကိုကတစ်ချိန်လုံးလိုက်ရှင်းနေရတယ်အဲ့မကောင်းတဲ့ယောက်ျားကိုကိုကထားခဲ့ဖို့အတွက်ကိုကစူးစမ်းနေတာအဲ့ဒါခက်ခဲနေတတ်တယ်
အဲ့လိုပြဿနာလေးတော့စနေသားသမီးတွေရဲ့အခြေအနေအောင်ရမှာကြုံတွေ့ရတတ်ပါတယ်။ကျန်တဲ့ကံတာဓာတ်တွေတော့ကောင်းပါ။အဲ့တော့စနေသားသမီးတွေတော့အကျိုးပေးတဲ့ကံကောင်းတဲ့ရောင်ကတော့အဝါရောင်နဲ့အစိမ်းရောင်နဲ့ကောင်းပါလေ။တီတိုးဓာတ်တွေကံတဲ့မဲ့တို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေ၅စာ၄စုံ၄စာ၅စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကြာသာပတိနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကတ်လူပူဇော်ပြီးတော့ဆုတောင်းပါ။မေမျိုးပန်းတို့နော်။နောက်တစ်ခုကပဲပြုတ်စီဆန်းတို့နောက်တစ်ခုလွယ်လွယ်ကူကူဆိုရင်ပေါက်စီတို့အဲ့ဒါတခုမဟုတ်တခုပေါ့နော်ကြာသာပတိနံနဲ့ပတ်သက်တဲ့ပန်းသီးတို့ကတ်လူပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံခိုက်တွေပြေသွားပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်နော်။တော်ညာဝင်ပြီးတော့နောက်ပိုင်းနေ့တွေမှာတားမြန်နေတဲ့နော်ဟိုမြန်နေသွားစကားမြန်တာပါနော်ကျွန်တော်ကြောညာကိုအချိန်ရှော့လိုက်ပါပြီကြောညာကိုအချိန်မဖြုံးတော့ပါဘူးမြန်နေသွားကျွန်တော်အချိန်နဲ့နောက်တစ်ခါဒီမှာကျွန်တော် live မကောင်းလို့ဗျမီးပြတ်သွားတယ်မီးပြတ်သွားတော့ကျွန်တော်ဟောသရမ်းမပြီးခင်ဟောသရမ်းမပြီးခင်ကျွန်တော်တို့ဟိုလာပြတ်မှာတို့လို့ပေါ့နော် line ကျသွားတာတွေပါလိမ့်ပြတ်မှာတို့လို့ခတ်သက်သွက်လေးပြောတာပါဒါပေမဲ့ဟိုဒီခါတိုင်းလိုပဲနေနံသားသမီးတွေကိုကျွန်တော်တို့အပြည့်ဆုံးပေါ့နော်အိမ်အောင်အလုပ်အကိုင်းတွေကျန်းမာရေးတွေစီးပွားရေးတွေလူမှုရေးတွေအိမ်အောင်ရေးတွေအကုန်လုံးပါဟိုဟောပေးပါလေဟိုကြံတာတော့တိတ်မရှိပါဘူးနော်အကုန်ပြည့်ပြည့်စုံစုံဟောပေးပါလေပြည့်ပြည့်စုံစုံလည်းပဲဟောပေးပါလေနောက်တစ်ခုကဟိုအဲ line ကြာသွားမှဆိုလို့ပါ line ကြာသွားမှဆိုလို့ကျွန်တော်နည်းနည်းခတ်သက်သက်နည်းနည်းလေးတွက်လိုက်တာပေါ့နော်တွက်လိုက်တာပါနည်းကျွန်တော်ကတော့ပိုအဲ့လိုတွက်လိုက်တော့ပိုတော်ပင်မန်းသေးတာပေါ့နော်ပိုတော်ပင်မန်းသေးတာပေါ့ဒီတော့ဖြည်းဖြည်းသေးသေးအဲအဲ့လိုမျိုးလေးတွားရင် light တခါတခါလုပ်ရင်နှစ်နာရီကျော်လောက်ကြာမှာပေါ့ခုနှစ်ရက်သားသမီးတွေကိုလေဒါပေမဲ့ဟိုအကြောင်းမျိုးအခုဆိုမီးပြတ်သွားပြီကျွန်တော်တို့မီးမလာမီးမလာတော့ကျွန်တော်တို့ဟို line ကလည်းမကောင်းတော်တော်များများလည်းမလွယ်ဘူးပေါ့ line တွေမီးပြတ်သွားတော့ line တွေကျကုန်တာပေါ့အဲ့တော့အဲ့လိုနည်းနည်းလေးတွန်းလိုက်တဲ့အခါကျတော့ကျွန်တော်ရဲ့နှလုံးကတိတ်မခံနိုင်နှလုံးကတိတ်မခံနိုင်နည်းနည်းတော့ဟိုအဲ့ဒီပင်မန်းတော့တာပေါ့နော်နှလုံးအခြေအနေကနှလုံးကအဲ့လိုတွန်းလို့မရအောင်နှလုံးကိုကျွန်တော်တို့တက်တောင်တက်တာတွားမှာပေါ့ဒါပေမဲ့ကျွန်တော်မီးပြတ်သွားတယ် line ကျသွားမှာကိုဆိုရင်လည်း host line မပြီးခင်တခုခု internet line တွေပါပြီးပြုတ်ကျသွားမှာဆိုတယ်အဲ့ဒါကြောင့်မလို့ကျွန်တော်နည်းနည်းလေးတွန်းတာပေါ့နော်နည်းနည်းလေးတွက်လိုက်တာပါအာလူလေးသေးတော့မရှိပါဘူးနော်ဟုတ်ညာကြီးဟိုပြီးပြီးရောပြီးကပြစ်ပေါ့ပြီးကပြစ်ပြောတာတော့မဟုတ်ပါဘူးနော်ကဲအားလုံးမင်္ဂလာညချမ်းလေးဖြစ်ပါစေအဲတနင်္ဂနွေနေ့အစစနေအဆုံးပေါ့နော်အားလုံးသောခုနှစ်ရက်သားသမီးအားလုံးအတွက်ဒုက္ခကြေပွင့်တေတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်အားလုံးသောမိတ်ဆွေပေါင်းကိုယ်ကျမ်းမာခြင်းသိချမ်းသာခြင်းနဲ့ပြည့်စုံပါစေလို့နော်ကောင်းသောညလေးဖြစ်ပါစေလို့ဆုတောင်းမြတ်တာပို့တာပေးရပါတယ်ကဲချမ်းသာဖို့ကြည်ပွားဖို့အောင်မြင်ဖို့အတွက်အားလုံးအသင်းသင်းပြင်ထားပေးပါနော်